ပြည်သက်များလုံးမဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ခင်ဗျားမသိပါဘူးဒီစီကိုပြောတဲ့သူ့ဘဝသူ့မုံမြင်အပိုင်းနှစ်ကိုတင်ဆက်ပေးခြင်းတာဖြစ်ပါတယ်တကယ်လို့ကျွန်တော်မှာအိမ်မက်တစ်ခုရှိခဲ့မယ်ဆိုရင်ဇီလီနီကာစီနီယာသမားကစားကွင်းရရှိဖို့ပဲဖြစ်ပါလိမ့်မယ်ဒီလိုဆိုရင်အဖေနဲ့အရန်ကုန်ယူမိပါပါဘာဖြစ်လို့လဲဆိုတော့အဖေကပရော်ဖက
တခြားနေတွေလို့အေးအေးဆေးဆေးပါပဲကျွန်တော်တို့ဘာတွေဝယ်ခဲ့လဲဆိုတာတော့ကျွန်တော်မမှတ်မိတော့ဘူးအဲ့ဒီအချိန်မှာယုတ်ကြီးဆိုသလိုပဲကျွန်တော်နီးပြတယောက်စီကဖုန်းဝင်လာခဲ့ပါတယ်သူကမနေ့ပြန်ကြရင်ရာသီကြိုလေးချိန်ခန့်ဆင်းအစီအစဉ်တွေအတွက်စီနီယာအသင်းနဲ့အတူတူမင်းနဲ့လိုက်လာရမယ်တော့လို့နီးပြကြီးကပြောပါတယ်ကျွန်တော်လည်းဘေးမှာရှိနေတဲ့အဖေကိုအတီးပေးလိုက်တော့အဖေလည်းလုံးဝကိုခေါင်းဆောင်သွားပုံရပါတယ်အဖေပုံစံကြည့်ရတာလဲဘာတူလဲဘာဖြစ်လို့လဲဘယ်ချိန်လဲဘာတူနေသွားမှာလဲဘာလဲမိခွန်းနေပေါင်းများစွာနေပေါ်ကျွန်တော်အတွက်တော့ကြီးကျယ်တဲ့ကာလတစ်ခုဖြစ်ခဲ့ပါတယ်အဖေနဲ့တူတူအဲ့ဒီအတွေ့အကြုံကိုတူတူရခဲ့လို့ဖြစ်ပြီးတော့အဖေကကျွန်တော်အတွက်ပထမခြေလှမ်းမှာခရေကတူတူပါဝင်ပေးခဲ့တာပါစစ်ကြီးအပြီးကျွန်တော်ဆင်းခဲ့တဲ့ training time မှာအဖေကအမြင်နဲ့ပါဝင်ခဲ့ပါတယ်ဂျာမနီအင်္ဂလန်နဲ့အထူးသဖြင့်အီတလီနိုင်ငံမှာကျွန်တော်ဘောလုံးကစားခွင့်ရလိမ့်မယ်လို့မမျှော်လင့်ခဲ့မိပါဘူး။ကျွန်တော်အတွက်တော့အဲ့ဒီခေတ်တုန်းကဆီးရီးဆိုတာဒီခေတ်ကိုအဆုံးစွန်သောအဆင့်ပဲဖြစ်ပါတယ်။1990ပြည့်လွန်နှစ်တွေတုန်းကအီတလီမှာကြီးကျယ်တဲ့ကစားသမားတွေအများကြီးရှိခဲ့ပြီးတော့အထူးသဖြင့်ရှက်ချန်ကူကကျွန်တော်အသေးဆွဲပါ။ငငယ်တုန်းကကျွန်တော်ရဲ့လူငယ်အသင်းနီးပြတ်တူဆိုရင်ကျွန်တော်ကိုရှက်ချန်ကိုလို့တော့ခေါ်တတ်ပါသေးတယ်။ကျွန်တော်တို့နှစ်ယောက်ကမျက်နှာပုံကြတူလို့ဆိုပြီးတော့သူကပြောပါတယ်။ဒါပေမဲ့ကျွန်တော်ကတော့သဘောကျပါတယ်။ရှက်ချန်ကူကကျွန်တော်ဟီရိုလေး2008ခုနှစ်ကဝူပန်းနဲ့ကစားခဲ့တဲ့ကရှီဗာနဲ့ရင်းဆိုင်ကစားခဲ့တဲ့ပွဲကိုကျွန်တော်ဘယ်တော့မှမေ့မှာမဟုတ်ပါဘူးသူက AC မီလန်မှာအငှားကစားနေတာဖြစ်ပြီးတော့ကျွန်တော်တို့အတင်ကဆန်စီရိုမှာ AC မီလန်နဲ့ကစားခဲ့တာပါကျွန်တော်အတွက်ကတော့ဒီကိစ္စကိုအံ့အသင့်စရာပါပဲပွဲမတိုက်ခင်ဥမင်နိုင်ကောင်းတဲ့မှာသူ့စီရောက်သွားခဲ့ပြီးတော့ပွဲပြီးမှအင်ဂျင်ချင်းလေလို့အဆင်ပြေနိုင်မလားလို့မေးခဲ့ပါတယ်သူကလည်းရပါတယ်ဘာမှရှုံးမရှိပါဘူးလို့ပြန်ပြောပါတယ်ကျွန်တော်တောင်းဆိုခဲ့ရမှာသူ့ကိုဘလောက်လေးစားလဲဆိုတာရှီဗာတီသွားလို့ထင်ပါတယ်ပွဲတော်မပြီးသေးဘူးပထမပိုင်းပြီးရတယ်ကျွန်တော်စီလာပြီးရောသူ့ကြစီလာပေးပါတယ်ပွဲပြီးရထီတော့သူမဆောက်ခဲ့ပါဘူး ADP ရကိုကျွန်တော်အမြင်နဲ့တတိယနေမှာပါ ADP ရကကျွန်တော်အတွက် special ဖြစ်ရတွေထဲမှာပါဝင်နေပါတယ်ပျော်စရာလေးကောင်းပါတယ်ကျွန်တော်ကအခုဆိုရင်နိုင်ငံအများပြားမှာလှည့်လည်ကစားခဲ့ပြီးပါပြီဒါပေမဲ့ရောမရောက်မှကိုယ့်ရင်ကိုပြန်ရောက်တယ်လို့ခန်းစားရပါတယ်ဘော့စနီးယားနဲ့ဆာရာဟီဘူကကျွန်တော်အသင်းလုံးမှာနံပါတ်1အဖြစ်အမြင်ရရှိနေမှာဖြစ်ပေမယ့်ယောမကလည်းဒုတိယနေရာမှာရှိနေပါတယ်။ကျွန်တော်အတွက်အင်ဆိုရာကခန်းစားရကောင်းပြီးတော့တခြားပြဿနာတွေမရှိတဲ့နေရာ၊ဘောလုံးအကြောင်းမဲ့ AC တွေးလို့ရတဲ့နေရာ၊ကျွန်တော်မိသားစုပျော်ရွှင်တဲ့နေရာဖြစ်ပါတယ်။ကျွန်တော်က Series A ကိုပြောင်းရွှေ့ကစားချင်းခဲ့ပြီးတော့အဲ့ဒီအတွက်ကြောင့်ပဲ Italy Brothers ကတင်ယူဖြစ်ခဲ့ပါတယ်။အခုတော့ကျွန်တော်ကတကယ့်ကိုကောင်းမွန်တဲ့နေရာမှာအသားချနေပါပြီ။လူတွေကအင်္ဂလန်နဲ့အီတလီမှာကစားရတာဘာတွေကွာခြားလဲလို့အမြင်နဲ့မေးတတ်ကြပါတယ်။အင်္ဂလန်မှာကပွဲတိုင်းမြန်တို့မြင့်ဆိုတာချီပါပဲ။ဒီမှာတော့ဘယ်ပွဲမဆိုနီးစနစ်နဲ့ပါ။ Serie A မှာကစားတဲ့9နှစ်တာကာလအတွင်းမှာကျွန်တော်လေ့လာသင်ယူခဲ့ရတာတွေကတော့တကယ့်ကိုအံ့အားသင့်စရာကောင်းပါလေ။ဒီမှာကလူတိုင်းလူလိုကိစ္စတဲတဲလေးကအစားစဉ်းစားတွေးတောကြကြပါတယ်။ဒါပေမဲ့ကျွန်တော်အတွက်ကတော့အံ့အားသင့်စရာကောင်းဆုံးအရာကတော့တော်ကီလိုကနဝင်ကြီးကိုကျွန်တော်ရဲ့တငယ်ချင်းအဖြစ်ပြောနိုင်တဲ့အချက်ပါပဲ။ကျွန်တော်အနေနဲ့ရိုမားကိုကစားသမားဘွားနည်းနည်းစော်ပြီးရောရောက်လာချင်းခဲ့တာလို့ပြောချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုသာဆိုရင်တော်တီကကျွန်တော်ကိုဂိုးရီအများကြီးသွင်းနိုင်ဖို့အများကြီးအကူအညီပေးနိုင်မှာမို့လို့ပါ။သူနဲ့အတူတူရာသီအနည်းငယ်လောက်တွဲကစားခွင့်ရရှိခဲ့တာကကျွန်တော်ရဲ့ခြေစွမ်းကိုတိတိတတ်တာတိုးတက်လာစေခဲ့ပါတယ်။သူကကွင်းထဲမှာနေရာဆောင်ကိုမြင်တွေ့နိုင်စွမ်းရှိပြီးတော့ကျွန်တော်မသိတဲ့နေရာလွတ်တွေထဲသွားဖို့လမ်းကြောင်းတွေပေါ်ဆောင်ပေးထိုင်ခဲ့ပါတယ်။အီတလီကိုရောက်လာလို့ကျွန်တော်အရန်ပျော်ရွှင်မိပြီးရောအီတလီဘောလုံးလောကအကြောင်းလည်းအများကြီးလေ့လာသင်ယူခဲ့ရပါတယ်။ကျွန်တော်တို့ရိုမာအသင်းမှာလည်းကျူပီအာနဲ့ပွဲကဖြစ်ရလို့ရှိပါတယ်။2018ချန်ပီယံလိပြိုင်ပွဲမှာပါ။ကွာတာဖိုင်နယ်ပွဲစဉ်အဖြစ်ကစားခဲ့တဲ့ဘာစီလိုနာနဲ့ပွဲစဉ်ဖြစ်ပြီးရောကုတ်ကလေးတွေကိုပြန်ပြလို့ကောင်းတဲ့ပွဲဖြစ်ပါတယ်။ကလေးတွေကိုအဲ့ဒီဘောလုံးပွဲအခွင့်ပြုဖွင့်ပြပြီးရောဘယ်တော့မှအရှုံးမပေးနဲ့ဆိုတဲ့အမြင်ရသွားစေနိုင်ပါတယ်။ပါဂျော့စ်ပေမီမှာကျွန်တော်တို့အသင်းလေးကိုတကုန်းနဲ့အရင်နေခဲ့ရပါတယ်။ပါစီလူနာလိုအသင်းမျိုးကိုလေကိုတကူနဲ့ရှုံးနေတာကကိုရောပြန်မလာနိုင်တော့ဘူးလို့ထင်ကျင်စရာပါပဲ။ဒါပေမဲ့ဒူးကြောင့်အင်ကွင်းပွဲစဉ်ရောက်တော့ကျွန်တော်တို့အသင်းနည်းနည်းကန်ကောင်းသွားခဲ့ပါရင်။အဲ့ဒါကတော့စော်စော်စစ်စစ်ဥဆောင်ကိုသွင်းယူထားနိုင်ခဲ့တာဖြစ်ပြီးတော့9မိနစ်10မိနစ်လောက်ပဲရှိအောင်မထင်ပါရင်။အေရှင်ပရိသတ်တွေရဲ့အားပေးမှုကကျွန်တော်တို့အတွက်ခွန်အားတွေဖြစ်လာပါရင်။အဲ့ဒီနောက်ဒုတိယပိုင်းမှာကျွန်တော်တို့ပနတီတရားရှိခဲ့ပြီးတော့ဒီရော့စီကန်သွင်းသွားခဲ့ပါရင်။သူကဘာစီလိုနာကိုသမားတာစတီဂန်ရဲ့ညာဘက်တောက်တဲကပ်သွင်းခဲ့တာဖြစ်ပြီးတော့တာစတီဂန်ကလည်းလက်ပြားနဲ့ထိသွားပါသေးတယ်။
ဒါပေမဲ့ဒီရော့စီရဲ့ကံသွင်းချက်ကအပြင်းတော့ဂိုးပင်သွားခဲ့ပါတယ်အဲ့ဒီမှာကျွန်တော်တို့အသင်းရဲ့ကစားပုံကတကယ့်တရားသတိစံတွေအတိုင်းပါပဲ2012ရာသီပိတ်ပွဲတုန်းကလို့ကို့မှာရှိသမျှအရာအလုံးပိတ်ဆက်ကစားခဲ့ပါတယ်ပါဇက်ကလည်းလှုပ်တာခြားလာလို့အော်ဟစ်အားပေးခဲ့ကြပါတယ်အဲ့ဒီနောက်ပွဲရှင်82မိနစ်မှာမာနိုလက်စ်ကတတိယမြောက်ဂိုးသွင်းယူပေးခဲ့ပြီးတော့တကယ့်ကိုအံ့အသင့်ဖွယ်ဖြစ်ခဲ့ပါတယ်နောက်တစ်နေ့မနေ့ရောက်တော့အဲ့ဒီပွဲကိုပြန်ကြည့်ဖြစ်ပါတယ်ကျွန်တော်တို့အသင်းငါးဂိုး6ဂိုးနဲ့အတားလေးသွင်းနိုင်ခဲ့တဲ့ပုံပါပဲကိုကဘာစီလိုနာနဲ့ကစားနေတဲ့အချိန်မှာဒီလိုခံစားရတာကထူးဆန်းပါတယ်ဒါပေမဲ့ကျွန်တော်တို့အတင်လုပ်ပြခဲ့တာကမဖြစ်နိုင်တဲ့ကိုဖြစ်အောင်လုပ်ပြခဲ့တာမဟုတ်ပါဘူး။ဘာစီလိုနာကအခွင့်အရေးသိမ်းမရခဲ့ပါဘူး။ကျွန်တော်တို့အတင်ရဲ့ပြည့်ပြည့်စုံလှတဲ့နီးစနစ်နဲ့ပွဲပေါ်ချင်းကပ်မှုကြောင့်ပါ။ကျွန်တော်တို့တည်ဆုံခဲ့ကြပြီးနောက်မှာတော့ဘောဟာကြီးနဲ့ပြန်ရောက်လာပါတယ်။ဒါရီကမန်ချက်စတာမှာဖြစ်နိုင်တယ်လို့ဂျောမမှာလည်းဖြစ်နိုင်ပါတယ်။ပေနရာမှာပဲဖြစ်ပြီးဖြစ်နိုင်ပါတယ်။ဒါကြောင့်လေဘောလုံးလောကဆိုပြီးဖြစ်ပေါ်နေရပါ။ကျွန်တော်ကအခုဆိုရင်အသက်34နှစ်ရှိနေပါပြီ။နောက်ပါရီဖြစ်မလဲဆိုတာမသေချာမသိရသေးပါဘူး။ဘော့စနီးယားတဲ့ဒူဒူပြိုင်ပွဲကြီးတစ်ခုမှာနောက်ထပ်ပါဝင်ခြင်းတွေပါသေးတယ်။2014ကမ္ဘာဖလားပြိုင်ပွဲမှာတိုင်းသူပြည်သားတွေကိုပျော်ရွှင်မှုတွေပေးဆော်နိုင်ခဲ့လို့အယံကုန်ယူခဲ့ရပါတယ်။ကျွန်တော်တို့ကကမ္ဘာဖလားပြိုင်ပွဲကိုပထမဆုံးအချိန်ပါဝင်ကစားခွင့်ရရှိခဲ့တာဖြစ်ပြီးတော့ပွဲဥထွက်အဖြစ်မာရာဂါနာကွင်းကြီးထဲမှာနံပါတ်ကြီးအာဂျင်တီးနာနဲ့ကစားခဲ့ရတာဖြစ်ပါတယ်။ကျွန်တော်တို့အတွက်ကတော့အိမ်မက်တွေလက်တွေဖြစ်လာသလိုပါပဲ။မက်ဆီဂိုပွန်သွင်းနိုင်အောင်ထိန်းချုပ်နိုင်ဖို့ပဲကျွန်တော်ဆုတောင်းခဲ့ရပါတယ်။ကမ္ဘာဖလားပြိုင်ပွဲကြီးအပြီးမှာကျွန်တော်တို့နိုင်ငံကတခုခုပြောင်းလဲသွားမယ်လို့ထင်ခဲ့ပါတယ်။ဘော့စနီးယားမှာကျွန်တော်တို့ငငယ်တုန်းကကြီးပြင်းလာတဲ့အချိန်မှာဟီရိုတွေကတခြားနိုင်ငံကကစားသမားတွေဖြစ်ခဲ့ပါတယ်။ဒါပေမဲ့အခုကျွန်တော်ဆာရာဟေဘိုကိုပြန်ရောက်လာတော့ကလေးတွေကဘော့စနီးယားကစားသမားတွေအကြောင်းအများကြီးပိုပြောလာတာကိုတွေ့ရပါတယ်။အထူးသဖြင့်ပီဂျာနစ်လိုပေါ့။ကျွန်တော်အရင်ပြောရှင်မိပါတယ်။စစ်ကြီးပြီးသွားတော့ကျွန်တော်မျိုးဆက်တွေကလေးမှာရိုးရှင်းတဲ့အိမ်မက်တွေနဲ့ရှင်သန်နေခဲ့ကြပါတယ်။ကျွန်တော်တို့အနေနဲ့ငင်းချမ်းစွာတဲ့ဘောလုံးပဲကစားခြင်းတွေခဲ့တာပါအခုဆိုရင်ကျွန်တော်တို့လိုချင်တဲ့ဘောလုံးသမားတယောက်လည်းဖြစ်နေပါပြီကိုယ့်ရဲ့ငင်းချမ်းရည်ကိုလည်းရှာတွေ့ခဲ့ပါပြီဒါကကျွန်တော်ရဲ့ဘဝကြီးပါကျွန်တော်ကဘောလုံးကစားခြင်းပြီးတော့ဘောလုံးပွဲတွေကိုကိုယ်နိုင်တဲ့လောက်ကြည့်ဖြစ်ပါတယ်တခါကလေးအခန်းထဲမှာစီးရီပွဲဖြစ်ဖြစ်ပရီးမီးယားလိပွဲဖြစ်ဖြစ်ကြည့်နေတော့မိမကမေးပါသေးတယ်ဒီလောက်နဲ့ဆိုလုံလောက်ပြီလားလို့ရွက်ပြီးမေးတာလေကျွန်တော်ကတော့ပြောရုံပဲပြုံးပြလိုက်ပါတယ်အခုတော့သူလဲကျွန်တော်ရဲ့အဖြေကိုမပြောဘဲနဲ့သိနေတင်ပါပြီကျွန်တော်တို့ဘယ်တော့မှလုံလုံမှာမဟုတ်ပါဘူးဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးသွားခဲ့တာကတော့ဒီစီကိုပြောတဲ့သူ့ဘွားသူ့ဖို့ပြအပိုင်းနှစ်ကိုတင်ဆက်ပေးသွားတာဖြစ်ပါတယ်နောက်တစ်ပတ်တွေဆိုလို့ရှိရင်လည်းဒီထက်ပုံမှန်ပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များအားလုံးလည်းဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်ခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါတယ်ခင်ဗျာ